အခုသမ္မတထရမ့်ကိုဒီ2024မှာ Republican Party ကသူ့ကိုသမ္မတလောင်းနေနဲ့ဝင်ရှင်ပြိုင်ဖို့ရွေးပြီးပါပြီဆရာ။ဆိုတော့အခု Democratic Party ကနေပြီးတော့သမ္မတလောင်းအနေနဲ့ဘသူ့ကိုရွေးမလဲဆိုတာအခုတည်းကမရေမရာဖြစ်နေဘာဖြစ်လို့လဲဆိုတော့လက်ရှိသမ္မတကချမ်းမာရေးရအစပေါ့နော်။လူတွေကတိတ်ပြီးတော့အားမရဘူးဖြစ်နေ။အခုချိန်မျိုးမှာသမ္မတ Biden ကနေပြီးတော့ဒီကနေ့တင်းငင်ငွေနေပေါ့နော်။ဇူလိုင်လ27ရက်နေ့မှာသူကကြေညာပါတယ်ဆရာ။သူပေါ့နော်ရွေးကောက်ပွဲကိုမဝင်တော့ဘူးလို့ကြေညာပါတယ်။ဒါနဲ့ပတ်သက်ပြီးတော့ဆရာဒေါက်တာတင့်ဆွေနည်းနည်းပြောပြပေးပါဆရာ။ဆရာအမြင်ဘယ်လိုရှိပါလဲဆရာ။ဟုတ်ကဲ့။ဒီသတင်းကိုအမေရိကန်ပြည်ထောင်စုဒါမကတကဘာလုံးကစောင့်နေတဲ့သတင်းဖြစ်ပါတယ်။သမ္မတဘိုင်ဒန်ကိုဒီမိုကရက်တစ်သမ္မတလောင်းအဖြစ်ကသူကိုယ်တိုင်ကနှုတ်ထွက်ပေးဖို့ဆိုတဲ့ဖိအားတွေကလည်းသူ့ကွန်ဂရက်နဲ့သူ့ရဲ့စနစ်တာတွေကရောသူ့ပါတီတွင်းကရပါဖိအားတွေတယောက်ပြီးတယောက်ပေးနေတယ်ထောက်ခံမှုကလည်းရှစ်ဆက်ရှိနေတယ်။အဲ့ဒီအချိန်မှာသမ္မတဘိုင်ဒန်ဘာလုပ်မလဲဆိုတဲ့သတင်းကိုစောင့်နေတဲ့အချိန်မှာအခုမိနစ်ပိုင်းအတွက်မှာသမ္မတဘိုင်ဒန်ကတရားဝင်သူရုပ်ောက်ပွဲကိုမဝင်တော့ဘူး။သူ့အစားကမ်လာဟဲရစ်ကိုသူထောက်ခံပါတယ်ဆိုတဲ့သတင်းထွက်လာခြင်းဟာတကဘာလုံးကလည်းစိတ်ဝင်စားပြီးအံ့ဩစရာကောင်းတဲ့သတင်းတစ်ခုဖြစ်တယ်လို့ပနာမကျွန်တော်အဲ့လိုမြင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ခင်ဗျာ။ဟုတ်ကဲ့ပါဆရာကျတော့အခုသမရဘိုင်ဒန်ကဒုသမရကမ်လာဟဲရစ်ကိုသူကနေပြီးတော့ထောက်ခံ endorse လုပ်ပါတယ်ဆရာဆိုတော့ဒီဆုံးဖြတ်ချက်နဲ့ပတ်သက်ပြီးတော့ဆရာဘယ်လိုမြင်ပါလဲဆရာဟုတ်ကဲ့အဲဒီသတင်းမထွက်ခင်ဒီတကယ်လို့သာသမရဘိုင်ဒန်ကအရွေးမခံဘူးမခံတော့ဘူးဆိုရင်ဘသူဖြစ်တဲ့တည်းလဲဆိုတော့ဟိုစူးစမ်းမှုဟိုမှန်းဆမှုတွေရှိပါတယ်အဲ့ဒီထဲမှာကမ်လာဟဲရစ်နာမည်ကနံပါတ်1ဖြစ်ပါတယ်နံပါတ်2တို့သုံးလို့ဆိုတာမရေရာဘူးပေါ့နော်ဟိုဟိုအရင်သမ္မတအိုဘားမားရဲ့ဇနီးမစ္စအိုဘားမားနာမည်လည်းထွက်တယ်စသဖြင့်ပေါ့နော်သို့တော်လည်းပဲဟိုကမ်လာဟဲရစ်နာမည်ကထိတ်ဆုံးကဖြစ်တော့အာဩစရာတော့ဟိုသိမကောင်းဘူးကမ်လာဟဲရစ်ကိုဘိုင်ဒန်ကထောက်ခံမှုပေးခြင်းဟာလေကမ်လာဟဲရစ်အတွက်အင်တာမကြီးမားတဲ့ဟလာသူဟိုထောက်ခံမှုကြီးတစ်ခုရတဲ့အတွက်သူအခုမိနစ်ပိုင်းတော့မှစရတော့မယ်သမ္မတလောင်းကမ်ပိန်းအတွက်ဒါတော့အကြီးတရဖြစ်တယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျဟုတ်ကဲ့ဗျသမရဘိုင်ဒန်ကသူကပြောပါတယ်အခုလာမယ့်နိုဗ ెంబ ာ9ရက်နေ့ရွေးကောက်ပွဲမှာဆိုလို့ရှိရင်ဟိုသမရဟောင်းထရမ့်ကိုနိုင်ဟောင်းပြိုင်နိုင်တဲ့သူကသူပဲရှိတယ်လို့သူကပြောထားပါတယ်ဆရာကမ်လာဟဲရစ်ဆာထရမ့်ကိုနိုင်နိုင်ပါမလားဆရာဟုတ်ကဲ့ဒီသတင်းကလည်းအင်တာမစိတ်ဝင်စားစရာကောင်းပြီးအင်တာမဟိုမှန်းဆချက်တွေပေးကြတဲ့သတင်းဖြစ်ပါတယ်ဘိုင်ဒန်ကတော့အဲ့လိုပြောတယ်တစ်ချိန်တည်းမှာဘုဘက Republican သမ္မတလောင်း Trump ကတော့အာ Harris က Biden နဲ့တောင်မှဟိုနိုင်ဖို့လွယ်ပါသေးတယ်ကွာဆိုတဲ့သဘောမျိုးပြောခြင်းအပြင် Republican campaign ဟာ Kamala Harris ကို short တွက်မဲ့အနေထားတရားဖြစ်တယ်အဲ့လို short တွက်ရင်တော့ဒါ Democrat သမ္မတလောင်းတွေအားသာချက်တခုဖြစ်ပါတယ်ဖြစ်လာနိုင်တယ်ပေါ့လေသို့တော်လည်းပဲနှစ်ဖက်ပြိုင်ဆိုင်မှုသမ္မတလောင်းအစ်စ်နှစ်ယောက်ပြိုင်ဆိုင်မှုကအခုမှစကြတော့မှဖြစ်တဲ့တွေ့ပါလာမလဲကျွန်တော်တို့ပြောလို့မရဘူးနှစ်ဖက်လုံးကတော့သူတို့ရှင်ပြိုင်တဲ့တစ်ဖက်ပါတီသမ္မတလောင်းကိုအပြိုင်အဆိုင်ပေါ်လေနှိမ်ပြီးတော့ချိုးပြီးတော့အပြစ်တွေထောက်ပြပြီးတော့အားနည်းချက်တွေဖော်ပြပြီးတော့စကြတော့မှဖြစ်ပါတယ်အဲ့တော့ဟိုအလားအလာကတော့ကျွန်တော်မြင်ပါတယ်ဘိုင်ဒန်နဲ့ဟဲရစ်ကအခုအသက်တက်လာတဲ့တယောက်လို့အသက်နဲ့အသက်အမှန်နဲ့ပြန်ပြန်ကြိုးစားမယ်ဆိုရင်ဘိုင်ဒန်နဲ့တောင်မှအဲဒီမိုကရက်ဘက်ကအလားလားကောင်းလိမ့်မလားလို့လေဟိုညွှန်မှရပါတယ်ခင်ဗျဟုတ်ကဲ့ခင်ဗျဆိုတော့ဒီရွေးကောက်ပွဲကတော်တော်စိတ်ဝင်စားစရာကောင်းလာပြီပေါ့နော်အခုဒုသမရဟဲရစ်ကဝင်ပြိုင်နေဆိုလို့ရှင်လူလူအနေနဲ့ပေါ့နော်အမေရိကန်ရောဒီတကဘာလုံးအနေနဲ့ရောဘယ်လိုမျိုးများမြင်မယ်လို့ရှင်ပါလဲဆရာဒါလေတကဘာလုံးအမတန်မှစိတ်ဝင်စားစရာကောင်းတဲ့မေကွန်ဖြစ်ပါတယ်ဒေါ်နယ်ထရမ့်ရဲ့RNC မှာတောက်လျှောက်ပေါ်ဒေါ်နယ်ထရမ့်သူ့ရဲ့အဲလက်ထောက်သမ္မတလောင်းဗန့်စ်ကိုကပြောတဲ့ဟာတွေတော့ကောင်းကောင်းကြားခဲ့ပြီဟဲရစ်ကသူ့တရားဝင်သမ္မတလောင်းအဖြစ်ကတော့ခုမှစကြားမှာပေါ့လေသို့တော့ဒီထရမ့်နဲ့ထရမ့်ကမ်ကပြောတဲ့အပြောတွေပါအမေရိကန်ပြည်တွင်းရေးမှာလည်းစိုးရိမ်မှုတွေအကြီးကျယ်ရှိကြတယ်ဒီမိုကရေစီနဲ့အမေရိကန်နိုင်ငံရဲ့တန်ဖိုးတွေကြဆင်းမယ်တခါအမျိုးသမီးအခွင့်အရေးတွေကြဆင်းမယ်တခါလူမျိုးသားတွေရဲ့အဖြူမဟုတ်တဲ့လူမျိုးသားတွေရဲ့အခွင့်အရေးတွေကြဆင်းမယ်ဆိုရယ်စိုးရိမ်ချက်တွေရှိတယ်
နိုင်ငံတကာကလည်း NATO အပါအဝင်မဟာမိတ်တွေဟာ Trump ရဲ့သူပြောတဲ့ RNC မှာပြောတဲ့အတိုင်းသာလုပ်ရင်ကမ္ဘာလုံခြုံရေးကိစ္စမှာသူတို့နဲ့မဟာမိတ်ပြုထားတဲ့ဘက်က Trump အတွက်စိုးရိမ်မှုတွေကြီးကျယ်ရှိတယ်။ Harris ကတော့လက်ရှိဆောင်ရွက်နေတဲ့ Biden ရဲ့နိုင်ငံခြားရေး policy Biden ရဲ့ပြည်တွင်း policy တွေနဲ့မကွာတဲ့လမ်းကြောင်းကိုသွားမှာဖြစ်တဲ့တွေ့စိုးရိမ်မှုတွေကိုစိုးရိမ်စရာမဟုတ်ပါဘူးလို့သာ Trump ကခြေကောင်းခြေရလိမ့်မယ်ခြေနိုင်ရင်တော့တမျိုးပေါ့နော်ဒီ Kamala Harris ကတော့ Biden ဆောင်ရွက်နေတဲ့လမ်းကြောင်းတွေနဲ့သွားမှာဖြစ်တဲ့တွေ့ပြည်သူတွေရောသူ့ရဲ့မဟာမိတ်တွေရောဟာစိုးရိမ်စရာမရှိတယ်လို့မဟာမိတ်မဟုတ်တဲ့တရုတ်လူနိုင်ငံကလည်းပဲဒီ Trump ဆိုရင်သူတို့ပိုစိုးရိမ်မှာဖြစ်တယ်အီရန်ဆိုရင်လည်းပူဆွေးမှာဖြစ်တယ်ကမလာဟဲရစ်ကဆက်လုပ်လို့ရှင်တော့ဒီမဟာမိတ်နဲ့နိုင်ငံတကာချိန်ကုန်ရှာကလည်းစီရင်ဆွဲနဲ့တိတ်မကွာတဲ့အနေအထားကိုသွားမှာဖြစ်တဲ့အတွက်ဒီတမန်တော်လောင်းနှုတ်ရဲ့လာမဲ့ message ပွဲဒီကနေသားလေးရင်ဟလာဘာကောင်းမလဲဘာဆိုးမလဲဖြစ်လာစရာရှိတဲ့အတွက်စိတ်ဝင်စားစရာကောင်းတဲ့ဒီတမန်တော်လောင်းနှစ်ယောက်ပြိုင်ပွဲကိုစောင့်ကြည့်ဖို့လိုအပ်တယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာကျေးဇူးများကြီးတင်ပါတယ်ဆရာဟုတ်ကဲ့ခင်ဗျာအကောင်းပါခင်ဗျာ